ူတို့ကတော့ဖုံးတော်ကြီးတင်ပညာရေးကျောင်းတွေမိဘမဲ့ကျောင်းတွေနဲ့စည်ရန်နှပါတဲ့ရက်ွက်တွေမှာနေထိုင်တဲ့ကလေးလူကြီးအစုံကိုအခမဲ့စပင်းလိုက်ညက်ပေးနေတဲ့ပရိုက်တာအဖွဲ့ဖြစ်ပါတယ်စံတဆရာတိုနီဦးဆောင်ပြီးသူ့ရဲ့တင်နန်းသူတင်နန်းသားတွေနဲ့တပတ်ကိုတည်းရဲ့အဖွဲလိုက်ပရိုက်တာစပင်းညက်ထွက်ကြတာဖြစ်ပါတယ်ကုသလေးရပညာလေးရပေါ့နော်အဓိကဟိုမတက်နိုင်တဲ့လူတွေကိုလိုက်ပြီးတော့စပင်းညက်ဆိုကျွန်တော်အပြင်မှာဆိုပတ်သက်ပေးညက်ရလေဒီမှာဆိုပေးစရာမလိုဘူးဒါမဲ့ဟို facility အပြည့်စုံမဟုတ်ပေမဲ့စပင်းပုံစံလေးကြောက်ဝါရင်အဲ့လိုပျော်တယ်ပေါ့နော်တိတ်တဲ့ကတကူပျော်တယ်ပြီးရင်ကုသလေးရပညာလေးရစပင်းညက်မှာလိုအပ်တဲ့ပစ္စည်းတွေနဲ့ပလတ်စတစ်ထိုင်ကုန်တွေကိုကုထုကုထတယ်လာကြတဲ့သူတို့အဖွဲ့ဟာဒီတစ်ပတ်မှာတော့အရှိတကုံမြို့နယ်ထဲမှာရှိတဲ့စင်းရနှံပါတဲ့ရက်ွက်တစ်ခုတွေကိုရောက်နေကြပါတယ်သူတို့ရက်ွက်ထဲမှာအခုလိုမျိုးမတွေ့ဘူးတာကြောင့်ရက်ွက်နေသူတွေကစူးစမ်းနေကြပါမယ်နောက်တော့ပရာဟိတစပင်းညက်အဖွဲ့ရှိရာကိုတပွဲပွဲရောက်ရှိလာကြပါတယ်ပရာဟိတထွက်တဲ့အတွင်းကြောင့်ရောတချို့ကြတော့ကျွန်တော်တို့ရောတင်တဲ့ကြောင်ဖြစ်တဲ့အတွက် professional မဟုတ်ဘူးလေ professional အခုမှစပင်းပိုင်းစတင်တဲ့လူတွေဖြစ်တဲ့အတွက်တချို့တည်တဲ့လူတွေကြတော့မညံ့ရဲတာရှိတယ်အဲတချို့ကြတော့လုံးဝကလေးများသွားပြီကလေးပိုင်းဥစားပေးရပါတော့ကလေးကြတော့ဘယ်လိုပဲဖြစ်ဖြစ်စပင်းတုံရင်ပြီးရောဆိုညက်ကြတယ်အဲပြီးရင်အသက်ကြီးပါတောင်းတောင်းဒီလိုဆိုင်နေမှာအများညံ့နေလို့ဆိုကျွန်တော်အဖွဲနဲ့တွေ့ရင်တိတ်မညံ့ရဲကြအောင်အဲဆိုရင်ပြတ်သွားမှာဆိုလို့အဲ့လိုမျိုးပါနော်အဲ့လိုပုံစံလေးရှိရအားကြောင့်ကျွန်တော်တို့ကဟိုအရှိမနမူနာဖြစ်နေတကောင်းကောင်းကောင်းလေးညက်ပြလိုက်တယ်ပြီးတော့ကသူတို့ကလာညက်ကြတယ်အဲ့လိုဆိုဒါသူ့ဘဝရဲ့မမေ့နိုင်တဲ့အတွေ့အကြုံဖြစ်ပြီးကလေးတွေရဲ့ဖြူစင်မှုလေးတွေကိုသူ့ရင်ထဲကခံစားလို့ရတယ်လို့တင်နန်းသူမဂျူမြတ်တစင်ကပြောပါတယ်သူတို့စီလာတဲ့ feeling အရင်ကောင်းတယ်ပေါ့နော်ရင်ထဲကနေပြီးတော့ခံစားလို့ရတယ်ပေါ့သူတို့ရဲ့ဘဝတွေလည်းသူတို့ရဲ့ဘဝတွေကိုလည်းဟိုနားလည်ပြီးလို့ရတယ်ပေါ့နော်အဲ့လိုမျိုးဟုတ်